里边，要不来。啊！干嘛把他叫我名呢？哎，嗯，截图没？空降没？嗨，丽丽哟，还有没嘞？哥哥在等没？啊！往哪里找我？这种in哪里表情了？没那天吧？卖那个？呀，对来了吧？哦，特丹努路。哦，特丹努路卖地里边干啥嘞？好，嗯，没样嘞。你零二在特丹西车，现在比如在流水，把老几的卖几桶干了，我们比如。哎，我这种没买那个，这种我们沙路那个买的是地干那个。哦，没样的。哦，你说呀？先批批资源没搞么好个对呀？今朝来帮店里嘛，就讲二楼不要骗你吧。你讲对二楼今朝标的内容啊，今朝二楼骗哪楼？啊，没呢，今朝没有怎么样子标啊，骗哪楼？你讲这个南门街今朝小标的标里面是，啊，你家这今朝也二楼，也让楼阿家楼设的，古的后台的开呗是吧？啊，这多久后台？啊，那嘛别在哪里玩的骗了，都。那人家在讲你的时候，被包出来对了。那这种人呢，来对的，大家讲你的，故意来讲你的来的，胡路大的没讲你的么好包的，哦，把奖品多来了么子有呢？这边讲你个路大的老在讲你的么？这边个来哦，路边大路子也没讲用好，人品大么表呢？路别人么可能讲讲嘛，俺们那年代么是有交流，对嘛？俺们那年代么是有交流，后边嘛嘞，俺们外头都俺们都哦，工人俺们搞了搞了，他话咋着么？别批多来是不是像那样嘛？也潘木哈罗嘛，多少家嘞？第六礼拜六，第二位第二个人就这不你别你了嘛？潘木多少家？他个潘那边，潘那边哟，秋天嘛，那个变没有绿多嘞。就讲第二个没有差，哦，都几天那么加的，都变绿多个了。说他也哦，记录性啥的呀？你那个那些天啊，偏正呢？教我也蛮好的，多了蛮好的。他，这种拿来他的屋里，哦，地铺在那所以，别人就弄呢，就弄路旁边没下边多穿点，他呗。如果二楼部分呢，哎，家里嘛的，临安那，他讲等那年二楼有人请你哈哈你啦，你就有人留不住了嘛，不对啊。所以说，他二楼都是有啥盘点的，就越家里那面多了嘛，不对呢。所以说，没人帮你拿个，看那天嘛的。别二楼路那边多，所以说面就比如面就有人留他了嘛，不对。这边也二楼阿鲁在楼下加几岁呢？就是我在前面录的，就录的，就是在前面录的。现在的阿他们阿龙在家嘛，这里年年都来，就是六月和欧洲鱼，然后第二是鱼啊，底下里的不比较，比如有年年过年这年都听哪呗？就我们这里钱哪来？没打住啊，蛮好。走路过路就那路咱们没打住，噶六月的呀，那都没办过，这开过路追下会追那六月的呀。都忙的说干嘛干嘛事务，都六千那里边有个 AC 六的龙眼的啊，这个龙眼的要送香多嘞，都没把里边干净嘞，这龙眼的要送香多嘞，对，都是忙嘞，买，都是也提价一年两回买一些了，然后把那边没有杀土兵嘛来不，里边个第二看里边个，后来里边个别西里边个，都是今年啊，都苦苦路边路，都是我 GEB 来的，所以呢，他都是我 GEB 来的，我心嘛嘞，都是别股票来的，蛮好嘞。一个没有了，我是想嘛，没事了，我一查来着，他老不一样嘛嘞。这边个讲呢，办下了，都别讲了，都看嘛我。真的我说他，这个啥个，闹家的都听了嘛。我嘛来比如变，别那多想嘛，那么的老的嘛，对嘛。说那那个人家的，比如没有脾气了，叫我们修的。就那个叫的家，你看他讲的，他屋里。就你把他啥意思啊？下面一男一女的，不是啊？好的。哦，哎，好大的。哎呀，没那么彪。这弄那么个大啦？哎，不弄那么那大啦是吧？你要发了，现在嘛大啦。这弄那么个丁力力下来，丁力是大啦不？啊，你看丁力是丁力嘛，我发了大啦来弄。要没那么彪？这弄拼那么大啦？啊，大牛逼，大啦，嗯。你我没有打怕的，妹妹谁拿我呢？把你丢在毛大了。不是呀，嘞，无敌了。哦，没有无敌了也打呗。哦，被那地铁不？地吧不？是呀。哦 ，Hello, welcome. Oh, vegan. Ah, vanilla. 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 Yeah.
No. You're late. Be late ma le lu ba sia le ho de. What are you saying? Let's see bibi la. Oh, see bibi bo aku na be se la da. Okay, sit down. Okay, okay. I is with. ကျွန်တော်မြင်တာပြပြမယ်ဗာလဲဆိုတော့ကျွန်တော်မြင်တာဟိုဟာလူတည်သွားတယ်တည်သွားတယ်လူတယောက်တည်သွားတယ်အောင်ရထီကိုကျွန်တော်ရမ်းခင်တယ်အဲ့လိုပဲကျွန်တော်အောင်ရထီကိုခင်လို့ဟိုဘက်ကအောင်ရထီနဲ့အမှုဖြစ်တဲ့၃ရောင်လုံးကလည်းကျွန်တော်လည်းခင်တယ်ကြောက်ကြောက်ဂျားလူဖြစ်နေဂျားလူဖြစ်နေရောကျွန်တော်အနေနဲ့ကအောင်ရထီတော့ကျွန်တော်လုံးဝစိတ်မကောင်းဘူးကျွန်တော်သူ့အတုဘသွားတယ်ကျွန်တော်သူ့ဟိုတတိယရယ်ကျွန်တော်ဟိုတလောအောင်ကျွန်တော် Facebook မှာသူ့နဲ့ပတ်သက်တဲ့ဟာလေးကျွန်တော်တင်လိုက်တယ်အဲ့တော့စိတ်မကောင်းဘူးသူ့အတွက်ဒါပေမဲ့တစ်ဖက်ကပြန်ကြည့်ရရင်မာလေဒီလူတယောက်တည်သွားတယ်စိတ်မကောင်းဘူးဆိုပေမဲ့ဟိုဘက်ကလူတွေမှာလေဒုက္ခတွေရှိတယ်။ဒါအခုဒီဒီမှာထားတော့တရားကြီးကသူတို့စုံမရချရတဲ့အတိုင်းပေါ့နော်။ဒီမှာဒီလူတွေလွတ်ပြေးလိုက်တယ်။လွတ်ပြေးလာအောင်ဖြစ်လာတဲ့နေရာမှာကျွန်တော်မြင်တာတော့အဲ့ဒီတရားခံနဲ့တရားလူနဲ့မှာအပြစ်မရှိဘူးလို့ကျွန်တော်မြင်တယ်။ခိုင်မာတဲ့တရားကြီးလူတွေကျွန်တော်အဲ့ဒါပဲပြောပြချင်တာ။ဘာလဲဆိုတော့ခိုင်မာတဲ့တရားကြီးလူတွေတရားလူကြီးတို့ဥပဒေကြီးရအဲ့ဒါဒီမှာအများကြီးစကားပြောနေလို့ကျွန်တော်ထင်တယ်ဒီကိစ္စမှာအဲ့လိုလုံနေသူကြီးကျွန်တော်ပြောတာအဲ့လိုဖြစ်နေသူကြီးကျွန်တော်နိုင်ငံမှာဥပဒေမတည်မြဲဘူးဆိုတော့သက်တည်ပြနေရအဲ့တော့ဥပဒေတည်မြဲအောင်လုံဖို့ကဒါဥပဒေသမားတွေရဲ့လုံရလုံစင်ကျွန်တော်တို့ကဘာမှဝေလဲမဝေပြန်ခြင်းဘူးပြောလဲမပြောခြင်းဘူးဘာလို့ကျွန်တော်ဒီနိုင်ငံမှာနေရဒီနိုင်ငံကနိုင်ငံသားဖြစ်တယ်ကျွန်တော်လည်းအမှုတစ်ခုရင်ဆိုင်လာလို့ရှိရင်တရားဥပဒေကိုအားကိုးခြင်းတယ်ကျွန်တော်တို့အဲ့တော့အားကိုးခြင်းတဲ့ကြောင့်မလို့အားကိုးလို့ရတဲ့တရားဥပဒေဖြစ်လာဖို့ကျွန်တော်စူတောင်းနဲ့မျှော်လင့်တယ်ကြောက်ပဲဘာလို့လဲဆိုတော့အောင်ရထွေးကလူတယောက်ကကျွန်တော်ပြောရပြအသက်မရှိတော့တည်သွားပြီဗျာဘာမှလုပ်ပြီးလို့မရတော့ဒီလားဒီလူတော့ထောင်ချလဲသူတို့သုံးနှစ်ကြ10နှစ်ကြကျွန်တော်ပြောဘလို့ပဲချချဒီလားတည်တယ်လို့တည်သွားပြီအဲကျွန်တော်ပြောပြချင်အဲသူတို့နှစ်ဦးနှစ်ဖက်မိပါချင်းသဘောတူတယ်ကြည်ရေးလိုက်တယ်အမှုကိုတင်းကျင်တယ်ဟုတ်ပြီတင်းကျင်တယ်ဒါနှစ်ဦးနှစ်ဖက်ပြီးသွားပြီကိစ္စဟိုဘက်ကကျွန်တော်နဲ့ခင်တယ်ဟိုလောက်ကပြေးမှုကျွန်းနယ်လဲကျွန်တော်ခင်တယ်သူတို့တော့လုံးဝလဲသူတို့ตัวดาวงาตัดแม่กว่าสุบิโลดละหล่นตัวล่ะจอมพี่ป่ะละหล่นตัวล่ะเออตรุมาเลยจนเห็นแล้วตรุเนี่ยไม่สั่นอูดีหลุดไปเลยละเคสอ่ะตะยายีเนี่ยไม่สั่นเลยจนเห็นเลยจนอยู่ซ่าดามีซ่าดาแท้จนแท้น้าเลยอยู่ใช่ป่ะจนบะรู้มีผิดสิจริงเลยสรแล้วมีก็จะปล่อยตัดผู้อ่ะอะแล้วจนดิรู้ยัตนาမျိုးอ่ะเลยโหโกฤจုံอยู่เนี่ยหลูมาดาမျိုးอ่ะခံစားလို့ဒီရတယ်ဗျအခုကျွန်တော်တို့ပြောနေရဆိုတာလေအဲ့လို channel တွေတွေ့ကြတယ် Facebook တွေတွေ့ရတယ်ဘာအခြေခံမျိုးကျွန်တော်တို့ပြောနေကြတာကျွန်တော်တို့တကယ်ကြုံနေတာမဟုတ်တဲ့ခါကျတော့ကျွန်တော်တို့လည်းအခုပြောပြီးနောက်သုံးရက်နေကျွန်တော်လည်းမိမှာမဟုတ်လည်းမိသွားမှာနောက်တစ်ခုပေါ်လာဦးမှာပြဿနာတွေကဒီတိုင်းမိမှာပြဿနာတွေကများတယ်လေအမိသွားတဲ့ခါကျရင်ဘယ်လိုလုပ်မလဲဒီကိစ္စရဲ့အဲ့လိုပဲအရှိမအဲ့လိုမိသွားလို့အခုလိုဖြစ်တာလေအဲ့စပြည့်တဲ့အချိန်ကဒေါက်ရှော့ဟဲ့လားဒီကိစ္စကိုဒီလိုမျိုးအာယုံဒီဇိုင်းနဲ့ဒေါက်ရှော့လုပ်လို့မျိုးဒီလိုမျိုးဖြစ်เสียအကြောင်းမရှိဘူးလေဒါအခုကျွန်တော်တို့စီမံလူတွေကျွန်တော်တို့လူအများစုကကိစ္စတစ်ခုခုကိုအေးဖြစ်တဲ့ရက်တရက်နှစ်ရက်တော့ပြောလိုက်ကြတယ်။မြောင်းကြတပတ်ပါပဲကျွန်တော်ထင်တပတ်လုံးနေမေ့ပေါ်ကိစ္စ။ကျန်တဲ့ကိစ္စကျွန်တော်တို့လည်းမသိတော့ဘူးဘယ်သူမှလည်းမသိတော့မောက်လည်းမမေ့တော့မောက်လည်းမသိတော့အဲ့ခါကျတော့ဘယ်လိုလုပ်ဒီတရားစီရင်ရေးပါညာဆိုတာတပိုင်းမှာကျွန်တော်တို့လူကျွန်တော်တို့ဒီဘက်ကပြည်သူတွေကျွန်တော်တို့ဒီဘက်ကလူတွေရဲ့စိတ်အပြောင်းလဲလေးရတယ်လူသီးတယ်ဗျလူသီးတယ်ဗျဟိုကိစ္စတစ်ခုကိုလူပြောမြတ်မှစိတ်ဝင်စားတာမျိုးတို့စိတ်ဝင်စားတဲ့အစ်မရက်လိုက်တာမျိုးတို့ဒါကျွန်တော်စီမှာထုံးစံဖြစ်နေပြီ။သူများနိုင်ငံဆိုရင်ဒါမျိုးကလမ်းပေါ်ထွက်ပြီးတော့ဇာနာပြတဲ့ကောင်နဲ့မင်းအောင်ဖြစ်ချင်းလို့ပြစ်တယ်လို့ချမှာလေအပြစ်တယ်ချတဲ့နေရာကိုလာကြည့်တဲ့လူနဲ့အဲ့လိုအဲ့လိုအုံအုံကြက်ကြက်တွေလောက်ကြမှာကျွန်တော်တို့စီကကျတော့အခုကော်ယိုမီလိုပဲ wrong ဆိုပြီးလောင်တော့လောင်ရတယ်ခဏနေငိမ့်ပါအဲ့ကြောင့်တုံတုံကျွန်တော်ဝင်မပါခြင်းတော့ဆိုတော့အဲ့ဒါပြောလေပြီးလို့ရှင်ကိုရီးယားငဘောကြီးလိုပဲငရုတ်ကြံခဲ့သူတို့တွေအလုံးအရှူရှူဘယ်တော့မှချမ်းမသိအဲ့လိုကိစ္စတွေကျွန်တော်တိတ်မပြောခြင်းဆိုတော့ကျွန်တော်အဲ့ဒါကြောင့်မပြောခြင်းတာဟိုကိုချင်းမစားလို့မဟုတ်ကျွန်တော်ကိုချင်းစားတယ်ဒါကျွန်တော်လည်းခင်တယ်ကျွန်တော်လည်းပတ်သက်တဲ့ကလေးတွေပဲအမှန်တိုင်းပဲဖြစ်စေချင်တာပေါ့ဒါပေမဲ့ဒါစီဘယ်လောက်ထိကြာအောင်ဒီကိစ္စကလူတွေစိတ်ဝင်စားနေမှာလဲဆိုကျွန်တော်လည်းမသိဘူး